ကဲမိတ်ဆွေဒီနေ့9ရက်နေ့6လပါဒီနေ့တောက်ကြနေအပိန်းနေတောင်ရောက်နေမိတ်ဆွေအခုဒီဒူးဒီမပေါက်သေးဘူးလားလွမ်းနေတော့လားရှုံးနေတော့လားအကျွေးများနေလို့လားစိတ်ညစ်နေရတာပူစရာမလိုနော်ကိုကြီးစီမှာအာမခိုင်ချက်ကတ်ကိုအခုပဲလာဝယ်လို့ရပါပြီကျွန်တော်တို့ဒီနေ့မနေ့မှာဆိုရင်ကျွန်တော်အခု TikTok အကောင့်မှာကျွန်တော်တင်ထားတယ်ကျွန်တော်တို့65ရှယ်မွေးကနန်းတကွက်ကောင်းအောင်မြင်ခဲ့တယ်အဲ့တော့ကျွန်တော်တို့နေတဲ့ကနန်းကတ်ကြံမယ်အဲ့ဒီနေတဲ့ကနန်းကတ်ကမနက်ညကစားတဲ့ကတ်ဖြစ်ပါတယ်ကျွန်တော်မနက်ပိုင်းမှာမထွက်ရင်ညနေပိုင်းမှာထွက်တယ်မနက်ပိုင်းရောညနေပိုင်းရောဆင်းတဲ့အပတ်တွေရှိတယ်ကျွန်တော်ဟိုအပတ်တွေမှာ10ချိန်မှာ8ချိန်အောင်တယ်ကျွန်တော်ရဲ့ TikTok ဗီဒီယိုဝင်ကြည့်ပါတော်ကျွန်တော်ရဲ့ TikTok အကောင့်ဗီဒီယိုမှာဗီဒီယိုအပုတ်ရာကျော်ရှိပါတယ်တခုချင်းနေဝင်ကြည့်တယ်ပါနော်အဲ့မှာကျွန်တော်ပြောချင်တာကိုလိုရင်းလို့ရှိရင်ပြောမယ်ဆိုရင်ဒီညနေမှာကနန်းနှစ်ကွက်ထိုးရမယ်ကနန်းနှစ်ကွက်ကိုထိုးရမယ်ညနေမှာလုံးဝကျင်းစီပေါက်ပါမယ်ထက်ခါပြောပြပါပြီနော်မနက်ညထိုးရမယ်ကနန်းကတ်ကိုကျွန်တော်မနက်ပိုင်းမှာမစင်ဝါတဲ့အတွက်ကြောင့်ဒီညနေမှာကျင်းစီဆင်းပါမယ်မနေ့က60ဆင်းတယ်ဟိုအင်္ဂါနေ့ကကျွန်တော်တို့ဒီမနက်ပိုင်းမှာကျွန်တော်42ဆင်းတယ်ဒီနေ့ညနေမှာလုံးဝကျင်းစီဆင်းပါလိမ့်မယ်ကနန်းအများကြီးမထိုးကြည့်ဘူးအာယုံမစားကြည့်ဘူးနှစ်ကွက်ထဲပဲထိုးကြည့်နေရပါမယ်နှစ်ကွက်ထဲပဲကစားရမယ်ညနေမှာလုံးဝဆင်းမယ်စားတူအားတော့ထိုးရမှာဖြစ်ပါတယ်ဒဲလုံးဝမထိုးရပါဘူးအဲ့ကတ်ကိုလိုချင်နေဆိုရင်မြန်မာငွေ18000တန်းနဲ့အဲ့ကတ်ကိုရရှိမှာဖြစ်ပါတယ်ကျွန်တော်ပုံမှန်3000ရောင်းနေတဲ့ဈေးကိုကျွန်တော်အထူးလျှော်ဈေးနဲ့ပေးထားပါတယ်ဘာလို့လျှော်ပေးထားရလဲခဏကျွန်တော်တို့အောင်မြင်နေတဲ့အတွက်ကြောင့်အခု9ချိန်မှာ9ချိန်အောင်ထားတယ်ဒီညနေမှာထပ်အောင်မယ်ဆိုရင်6ချိန်မှာ6ချိန်အောင်မယ်အဲ့လိုမျိုးအောင်မဟာကတ်ကိုလိုချင်နေဆိုရင်ကျွန်တော်ရဲ့ဘယ်ပါနံပါတ်အခုရှိချင်းလာဟဲမှာလူအယောက်20ပဲရောင်းမှာဖြစ်ပါတယ်ထိုင်းခက်ချစ်ကလုံးဝမဟုတ်ဘူးเนาะကျွန်တော်တို့ဆရာ9ယောက်ရှောက်ဖွေထားတဲ့ကဏ္ဍကိုက်ဖြစ်ပါတယ်ထိုင်းခက်ချစ်ကလုံးဝစိတ်ဝင်စားပါဘူးဘောင်လည်းမဝင်ပါဘူးเนาะလုံးဝစိတ်ဝင်စားဘူးကျွန်တော်ဆရာ9ယောက်ရှောက်ဖွေထားတဲ့ကဏ္ဍကိုက်တွေဖြစ်ပါတယ်ကျွန်တော်တို့ထိုင်းဈေးကွက်ဘာညာကိုကြည့်ပြီးတော့ကျွန်တော်တို့ကလင်နာလက်တော့ site ဘာညာအကုန်လုံးခြုံငုံပြီးရှောက်ဖွေထားဖြစ်ပါတယ်အဲ့လိုကတ်ကိုကျွန်တော်တို့18000ကျန်တဲ့ရောင်းဝေးသွားမှာဖြစ်ပါတယ်ခင်ဗျာအကယ်၍လွဲချော်ခဲ့ရင်ညနေမှာပေါက်ဘူးလွဲချော်ခဲ့ရင်ဝယ်ထားတဲ့ငွေ18000ငွေကျွန်တော်တို့ငွေ9ဆအစ9ဆပြန်ပေးမှာဖြစ်ပါတယ်ခင်ဗျာပြန်ရောပေးသွားမှာဖြစ်ပါတယ်18000ကို9ဆပြန်ရောပေးသွားမှာဖြစ်ပါတယ်စိတ်ဝင်စားလို့ဝင်ချင်နေဆိုရင်ကျွန်တော်ရဲ့ Viber နံပါတ်399989144000 Viber နံပါတ်တစ်မျိုးလေးရိုက်ဆွတ်သွယ်ပြီးတော့မိသားစုအဖွဲ့ဝင်ကျွန်တော်တို့စာလာပို့ပါကျွန်တော်ပြောတဲ့နံပါတ်ကိုမရှိရင်ကျွန်တော်ရဲ့အခုဗီဒီယို comment အောက်မှာဝင်ကြည့်ပါအားလုံးပဲအယောက်20ပဲရောင်းချပေးမှာเนาะအများကြီးမရောင်းအများကြီး